ဒီတစ်ပတ်မှာတော့ဆရာတို့ကပြီးခဲ့တဲ့ဘက်က accept ဖြစ်တဲ့lambda function ကိုပြောမယ်ဒီတစ်ပတ်ကရိုးရိုး user defined function ရေးတာကိုပြောခဲ့ပြီးသားဖြစ်တယ်အဲ့ဒါကို example နဲ့လည်းပြခဲ့တယ်ဒီတစ်ပတ်မှာတော့အဲ့ဒါရဲ့ accept ဖြစ်တဲ့lambda function ကိုပြောမယ် lambda function ဒီ anonymous function လို့လည်းခေါ်တယ်အဲ့ဒါဘာကြောင့်လဲဆိုတာကိုအခုပဲတန်းကြည့်လိုက်အောင်အဲ့တော့ Python မှာဆရာတို့က lambda function ဆိုတာရှိတယ် lambda function ဆိုတာဘာလဲဆိုတော့ဒီ user defined function တွေမှာပုံမှန်ရေးရင်ဆရာတို့ကဘယ်လိုရေးလဲဆို def ပြီးရင် function name နဲ့ inputs တွေပါမယ်ပါပြီး colon နဲ့အောက်မှာတက်ခုန်ပြီးတော့ i function ကရေးမဲ့ statement တွေရှိတယ်အဲ့ပြီးရင်အကယ်၍ကို function မှာ output ထုတ်ပေးရမယ်ဆိုရင် return output ထုတ်ပေးတယ်ဒါဒီပုံမှန် function ဖြစ်တယ်ဒီ function ကတော့ဆရာတို့ကဘာရှိလဲဆိုရင်ဒီမှာ function name ပေးရတယ်အဲ့တော့ function name နဲ့ကြီးညာပြီးမှဆရာတို့ကသူ့ရဲ့ function ကိုနောက်တစ်ခါမှအဲ့ဒီ name နဲ့ပြန်ခေါ်တာပေါ့ကြားနော်အဲ့လို function name ကြီးညာစရာမလိုဘဲနဲ့ anonymous function ကိုသုံးကြည့်ကြတော့ဘာလို့သုံးမလဲဆိုတော့ lambda function ကိုသုံးမယ်နောက် lambda function ဒီ def နဲ့လည်းကြီးညာစရာမလိုဘူးပေါ့ဟုတ်နော်အဲ့ဒါကြည့်ရင် lambda function ဆိုရင် lambda keyword ပါမယ်ပြီးရတယ်ဘာရှိမလဲဆိုရင်lambda keyword ပါမယ်ပြီးရတယ် function ရဲ့ input ဒါမှမဟုတ် argument တွေတန်းလာမယ်ဆက်လို့ခေါ်လို့ရတယ်ဒါပြီးရနောက်မှာ function ကို return လုပ်ပေးတဲ့ statement တွေရှိရ that's all အဲ့ဒါမှဆရာတို့ကသူ့ကို any name တစ်ခုနဲ့တင်ထားလိုက်တော့သူ့ကိုပြန်ခေါ်တဲ့အချိန်မှာဒီဘက်က name နဲ့ခေါ်လိုက်ရင်ရတယ်နော်အဲ့ဒါကိုထွေထူးထူးပြောမနေတော့ဘဲနဲ့တခါတည်းလက်တွေ့နဲ့ပဲတန်းကြည့်လိုက်ရအဲ့ဆိုမှဆိုပါစို့ဆရာတို့ကဒီမှာx equals lambda y colon ပြီးရတယ်နောက်က y plus 2အဲ့ဆိုတော့ syntax အရာကြည့်မယ်ဆိုလို့ရှိရင်ဒီမှာ lambda ဆိုတဲ့ keyword ဒီ lambda function ကိုပြောတယ်အဲ့ဒါပြီးတော့ argument input ကဒီမှာ y ထည့်ထားတယ်အဲ့ဆို y ထည့်ထားပြီး statement ကဘာလုပ်မလဲဆိုရင် y plus 2ထည့်လိုက်တဲ့ input ဝင်လာတဲ့ y ကို2နဲ့ပေါင်းမယ်ပေါင်းပြီးတော့အဲ့ဒါကို output အနေနဲ့ထုတ်ပေးမယ်ပေါ့ဒါပေမဲ့ဒီထားမယ်နော်ဒီဘက်မှာပေးထားတဲ့ name ဒီ function ကနေပေးမယ် output မဟုတ်ဘူးဒီ function ကိုပြန်ခေါ်တဲ့နေရာမှာသုံးမယ်reference name ပေါ့သူဒီ function type မျိုးစားဖြစ်တယ်ဒါနော်ပြန်ပြောရရင်ဒီ name ဒီ output မဟုတ်ဘူး function ကို lambda function ကို reference လုပ်ပြီးတော့ပြန်ခေါ်သုံးရမယ်ကောင်းဥပမာဒီမှာကြည့်အောင်ဒီနေရာမှာဆရာတို့က print type of x ပါထုတ်ကြည့်သိအောင်ပေါ့ဒါနော်အဲဆိုရင် lambda function တစ်ခုရှိနေပြီဆိုရင်သူ့ကိုခေါ်သုံးလို့ရပြီပေါ့အဲဆို print type of x ဆိုရင်ဒီ lambda function ရဲ့ type ကပါလဲအဲဆို lambda function မျိုးစားပဲအဲ့ဒါပြီးသူ့ကိုခေါ်ကြည့်ရင်စောစောက i function reference လုပ်ထားတဲ့ name နဲ့ပဲခေါ်မယ် x or 2အဲဆိုသူကဘယ်လိုလုပ်မလဲဆိုတော့ဒီ x ထဲမှာ input argument 2ထည့်အတိတ်ပဲဘယ်လိုလဲဆိုတော့ဒီမှာ lambda ထဲမှာ y input နေရာမှာ2ထည့်မယ် statement က y plus 2ဆိုတော့2 plus 2ဒါဆိုဒီ function ကဘာကို return လုပ်ပေးမလဲဆိုတော့2 plus 2ကို return လုပ်ပေးတယ်ဒါနော်အဲဆိုဒီမှာဘာရမလဲဆိုတော့ဆရာတို့ရဲ့ function ဒီtype g equal to x or 2လို့လိုက်ရင် g ဒီ4ရပါဘာလို့လဲ2ကို2နဲ့ပေါင်းတော့4အဲဆို lambda တွေကို2ထည့်ပြီးတော့4ထုတ်ပေးတယ်အဲ့လိုပဲ lambda ဒီ composite လည်းလုပ်လို့ရတယ် composite လုပ်လို့ရတယ်ဆိုတော့ဒီမှာ x or x of 5ဒါဆို x ဒီ lambda ကိုညွှန်းတာ x of 5ဒီ5 plus 2ဆိုတော့7ရအဲဆို x of 7ဒီအဲ့ထွက်လာတဲ့ x of 5ကိုမှ x ထဲကိုပြန်ပြီးတော့ argument အနေနဲ့ compose လုပ်ထားတယ်အဲ့လို compose လုပ်ထားရင် x of 5က5 plus 2 7အဲ့ဒါကို x ထဲကိုပြန်ထည့်တဲ့အတွက်7 plus 2ဆိုတော့ဘာရမလဲ9ရနော်အဲ့ဒါကိုဒီ cell ကို run ကြည့်အောင်အဲ့ဒီ cell ကို run လိုက်ရင်ပထမ print g print type of x ဒီဘာမျိုးစားလဲသူ့ကိုကြည့်လိုက်ရင် x ဒီ function class ဖြစ်တယ်အဲ့ဒါ lambda function class ဖြစ်တာပေါ့ဒါပြီးတော့ g equal to x or 2ဒီသူ့ကို print ထုတ်ရင်စောစောကတွက်ပြသလို4ရမယ်နောက် g equal to x or x of 5ဒီဘယ်လောက်ရမလဲ9ရမယ် lambda function ကိုပဲသူကိုယ်တိုင်ရဲ့အထက်မှာသူ့ကို compose လုပ်ပြီးတော့သုံးထားတာပေါ့ဟုတ်ပြီနော်အဲ့ဒါဒီ lambda function ပဲဒါကိုအခုလိုကြည့်လိုက်ရင်ပို့ပြီးတော့ရှင်းလင်းသွားတယ်ပေါ့ lambda function ရဲ့အလုပ်လုပ်ဆောင်မှုကိုအားလုံးနားလည်ပြီလို့ထင်တယ်ဒါဆိုရင်ဆရာတို့ကနောက်ထပ် example တစ်ပုဒ်နဲ့ထပ်ကြည့်လိုက်အောင်အဲ့ဒါနောက်ထပ် example ကဒီမှာ z ဆိုတဲ့ reference name တစ်ခုကို lambda ကို
တွေ့ထားတယ် lambda input argument x ဒါဆိုနောက်က statement x square plus 1ဒါဆိုရင်ဝင်လာသမျှ input x ကို x square ရဲ့ကို x ကို square တင်ပြီးတစ်ပေါင်းတဲ့ဟာကိုထုတ်ပေးမှာပေါ့အဲဒါဆို0အဲ့လိုခေါ်လိုက်ရင်ဒီတိုင်းပဲ execution ရအဲ့တော့ lambda တစ်ခုကောင်းတာဒီမှာတစ် line နဲ့ပြီးတော့ရတယ်ပြီးရင် def keyword မလို့ဘူး function name လည်းပေးစရာမလိုဘူး return လည်းလုပ်ပေးစရာမလိုဘူးရအောင်နော်အဲ့ဒါဆိုဒီမှာ y equal to 0 or 2ဆိုလို့ရှိရင်z ဒီ lambda function ဖြစ်တဲ့အတွက်ဒီ lambda ကိုခေါ်မယ် input တွေရောက်2ထည့်မယ်2 square ဆိုတော့4 1ဆိုတော့5အဲ့ဆိုရင်အဲ့ဒီက0 or 2ဆိုပြီး lambda ကိုခေါ်ပြီးတော့ထုတ်လိုက်တဲ့ input ကို y နဲ့မှာတိတ်ထားအဲ့ဆို print y ဆိုဘယ်လောက်ရမလဲဆိုတော့5ရအဲ့နော်ဒါကနောက်ထပ် lambda function ရဲ့ simple example တစ်ခုပေါ့ဒါဆိုရင်ဒီတဲ့နည်းနည်းလေးsimple ပဲဒါပေမဲ့ input argument နှစ်ခုထည့်ပြီးတော့ခေါ်တဲ့ရေးတဲ့ function ကိုကြည့်အောင်ဒီမှာ lambda function c ရှိရယ် lambda keyword သုံးမယ် input ကနှစ်ခု a, b နှစ်ခုဖြစ်ခဲ့ရင်အဲ့ argument နှစ်ခုကို a, b လို့ရေးလိုက်အောင်အဲ့ဒါပြီးတော့ b square plus 3ab plus a square minus 5ဒါ any function ပဲ a နဲ့ b ကိုသုံးတဲ့ any function တစ်ခုပေါ့ဒါအဲ့ဒါဆိုရင်သူ့ကိုab ထည့်လိုက်ရင် ab ကိုဒီ statement နဲ့ကိုထည့်တွက်ပြီးတော့ output ထုတ်ပေးမှာပေါ့အဲ့ဒါခေါ်ကြည့်အောင် lambda function ဒီ c နဲ့သိမ်းထားတော့ c of 1, 2အဲ့ဆို a of 1 b of 2ပေါ့အဲ့ဆိုရင်ဒီ statement ထဲမှာ a of 1နဲ့ b of 2ကိုထည့်ပြီးတော့တွက်လိုက်လို့ရှိရင်z ရလာပြီအဲ့ဒါကို z ကိုထုတ်ပေးထားတယ်အဲ့ဒါစောစောပြောတဲ့အတိုင်းပဲ lambda function တွေက compose လုပ်လို့ရတယ်ဒါနော်အဲ့ဒါကိုပထမဆုံးဒီဘောဟာပဲကြည့်ကြည့်ဒီဘောဟာဒီဘယ်လောက်ရလဲဆိုတော့ z တန်ဖိုးဒီ6ရအသေးစိတ်ကတော့မတွက်တော့ဘူးနော်ဆရာတို့6ရတယ် or maybe we can try it အဲ့ဆိုဒီမှာဆိုရင် b တန်ဖိုးက2ဆို2နဲ့4အဲဆို2နဲ့ထက်က4 a တန်ဖိုးက1 b တန်ဖိုးက2ဆိုတော့2 3 4က6 6 4နောက် a square a က1ဆိုတော့1ပဲပြီးရင် minus 5အဲ့ဆိုဘာရမလဲဆိုတော့1 minus 5ဒီ minus 4 minus 4 minus 4 4 ကြည့်သွားရင်ဖြေက6ပဲကျန်တယ်ဟုတ်ပြီနော် alright အဲ့နောက်တစ်ခုကြည့်အောင်နောက်တစ်ခုကကြတော့ဒီအောက်က function ဒီ x or c of 1,2အဲ့ဆိုရင် c of 1,2 c ထဲမှာ1 2ထည့်ပြီးရလာတဲ့အဖြေကိုစောစော x ထဲမှာတွားပြီးတော့ compose လုပ်တာပေါ့ကြာနော်အဲ့ဆိုဒီမှာကြည့်ရင်c of 1,2ဒီစောစောပဲထွက်ရတယ်ဘယ်လောက်စောစောပဲထွက်ထားဘယ်လောက်ရတယ်6ရတယ်ကြာနော် c of 1,2ဒီ function နေရာမှာ1 2ထည့်ပြီးတော့တွက်ရင်6ရတယ်အဲ့ဒါကို x of c of 1,2ဆိုတော့ x of 6ပေါ့ဘာလို့ c of 1 2က6ရတယ်x ဒီဘယ်မှာကျင်ညာထားလဲဆိုတော့ဒီပေါ်မှာကျင်ညာထားတယ် x ဒီသူ့ထဲကိုဝင်လာတဲ့ input ကို2ပေါင်းတဲ့ lambda function ဖြစ်တယ်အဲဒါ6နဲ့2နဲ့ပေါင်းတော့ဘာရမလဲ8ရဟုတ်နော်အဲဒီမှာ8ရဟုတ်ပြီနော်အဲ့ဒါဒီ lambda function တစ်ခုကို compose လုပ်ထားတာဟုတ်ဒါနော်အဲ့တော့ lambda function ကို3-4ခုလည်း compose လုပ်ချင်လုပ်လို့ရတယ်တက်တယ်လို့ compose လုပ်လို့ရတယ်အဲဒါဆိုဒီမှာဆိုရင်ဖတ်ကြည့်အောင် print or c of 1, x of 3, 2အဲဒါဆိုဘာလုပ်တာလဲ x of 3 x ထဲကို x ဆိုတဲ့ lambda တွေကို3ရင်ထည့်လာတဲ့3ကို1, 3ပေါ့အဲ့ကောင်ကို c ထဲမှာထည့်ပြီးတော့ compose lambda function အတွက်အဲ့ထွက်လာတဲ့ input နဲ့ output နဲ့ဒီ2နဲ့ကိုတစ်ခါပြန်ပြီးတော့ c ထဲကိုပြန်ပြီး compose လုပ်ပြီးပြန်ထည့်တယ်ဒီမှာအသေးစိတ်တော့မပြောတော့ဘူးဒီဘယ်လောက်ရလဲဆိုလို့ရှိရင်1500နဲ့17ခုဟုတ်ပြီနော်အဲ့တော့ဒါဒီ lambda function ရဲ့လိုချင်းချင်း compose လုပ်တာပေါ့ဒါဆို practical နမူနာတစ်ခုနဲ့ကြည့်ကြည့်အောင် lambda function ကိုဥပမာပေါ့စဝိုင်းရဲ့ area ကိုတွက်တဲ့ lambda function တစ်ခုကိုရေးချင်တယ်ဆိုပါလို့ဒါဆိုရင် a equal to lambda or d စဝိုင်း area သည် pi by 4d square နဲ့တွက်လို့ရတယ် pi သည် numpy module ကနေယူထားတယ် numpy module ကအပေါ်မှာဆရာတို့ upload လုပ် sorry import လုပ်ထားပြီးသားအဲဒါဆိုရင် numpy.pi by 4 times d square အဲဒါဆိုဝင်လာတဲ့ d ကိုဒီ formula နဲ့ထည့်လိုက်ရင်စဝိုင်း area ရတယ်အဲ့ဒါကို a ဆိုတဲ့ lambda function နဲ့ reference သိမ်းထားတယ်ခေါ်ရင် a of ဆိုပြီးတော့ diameter ထည့်ပြီးအဲဒါဆိုဒီမှာဆိုရင် area equal a of 8အဲဒါဆို a of 8ထည့်ပြီးတော့ဒီထက်မှာတွက်လိုက်ရင် area ရတယ်ဒါနော်အဲ့ဒီမှာဒီမှာသူ့ကို formatted print နဲ့ပြထုတ်ထားတယ်ဒါအားလုံးlecture video ကိုစဉ်ဆက်မပြတ်လုပ်တဲ့လူတွေကသိပြီးသားပေါ့အဲ့မှာဆိုရင်ခေါ်လိုက်ရင်ဘာရလဲဆို area သည် 5.25ရတာပေါ့နော် right so lambda function ကတော့အဲ့ဒါပဲပေါ့ဆရာတို့ကဒီ lambda function ကိုဒီနေ့ကတော့ linear algebra ရဲ့
နမူနာပုတ်စာတွေပေါ့နောက်နေ့မှာတော့ဆရာတို့က lambda function ကိုနောက် video မှာတော့တခြားlinear algebra မဟုတ်တဲ့သင်္ချာမဟုတ်တဲ့မှာ logic လိုမျိုးဒါမှမဟုတ်တခြားအသုံးအတွက်လိုမျိုးရေးရတယ်ကိုဆရာတို့ကရေးပြအဲ့တော့ဒီနေ့ဒါဘာပဲပြောနှုတ်မဆက်ခင်မှာ lambda function ရဲ့ syntax ကိုပြန်ကြည့်ရင် lambda function သည် i function ကို reference လုပ်ပြီးတော့တွဲပေးမဲ့ name ပါတယ်ခေါ်ရင်အဲ့ name နဲ့ခေါ်အဲ့ဒါပြီး lambda keyword ပါမယ်ပြီးရနဲ့ input ရေးမယ်တစ်ခုတည်းပို့လို့လည်းရတယ်ပို့ရင် comma ပဲခံရမယ် input 1 input 2အဲ့ဒါပြီး output ထုတ်ပေးမယ် statement ရှိရအဲ့ statement ကပေးတဲ့တန်ဖိုးကို i function ခေါ်တဲ့အချိန်မှာ return လုပ်ပေးတယ်ဒီ function ကိုခေါ်ရင်ဆရာတို့ကဘယ်လိုခေါ်ရမလဲဆိုတော့သူ့ကိုတွဲထားတဲ့ name ဆိုတဲ့အဲ့ name နဲ့ခေါ်ပြီးတော့ပေးထားတဲ့ input နှစ်ခုကိုထည့်ပေးမယ်သတိထားမယ်နော် function တွေရောက်ဟိုးတစ်ဘက်ကပြောခဲ့တယ်လို့မျိုးပဲသူတို့ input ထည့်တဲ့အချိန်မှာဒီ input နှစ်ခုဒီဟိုဘက်က syntax မှာရေးတဲ့ input နဲ့ variable name တူစရာမလိုဘူးတကယ်တော့မတူတာတော့မှပဲပိုကောင်းတယ်ဘာလို့လဲဆိုဟိုဘက်မှာပဲ localize လုပ်ထားလို့ဟုတ်ပြီနော်အဲ့ဒါဆိုရင်ဒီတစ်ပတ်ဒီ video ကတော့ဆရာတို့ဒီမှာပဲနားလိုက်မယ်အားလုံးထုံးစံတိုင်းပဲဆရာတို့ channel ကိုမေးချင်တာပြောချင်တာရှိရင်အောက်မှာ comment ရေးခဲ့မယ်နောက်မိတ်ဆွေတန်ငယ်ချင်းတွေနဲ့လည်း channel ကိုအားလုံးမျှဝေပေးပါဦးပြီးလို့ရှိရင်ဒီနေ့မှကြည့်ရဲ့ဒီ video မှကြည့်ရဲ့လူတွေအသစ်တွေဆိုရင် playlist တစ်ခုလုံးကြည့်ရင်အခုဒီမှာပေါ်လာတဲ့link ကိုနှိပ်ပြီးတော့ run လို့ရတယ်ဟုတ်ပြီနော်အားလုံးပဲဒီနေ့တော့ဒီလောက်ပါပဲအားလုံးပဲbye bye